အားလုံးမင်္ဂလာပါကျွန်တော်ဒီကောင်ကကျွန်တော်ကိုရဲမင်းလေးပေါ့နော်ပြည်မြုပ်ကရဲမင်းလေးတို့ဂီတာလေးပါနော်အဲ့တော့ S1 ကိုသူကအီကျူပါတဲ့ဟာလေးလိုချင်တာဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာနောက်ကအလင်းများနေနော်အဲ့တော့ဒီကောင်လေးကကျွန်တော်ဒီမှာ M1 ဂီတာမော်ဒယ်လေးပေါ့နော်ဒါလေးပြည်မြုပ်ကိုပို့မယ်အဲ့တော့ဟုတ်ပြီကျွန်တော်ဒီမှာဘားတွေလိုရမယ်ဂီတာတစ်လက်ဝယ်ရင်ကျွန်တော်ဒီမှာဘားလွတ်လားမလွတ်လားစမ်းမယ်နော်ပြီးရင်ဘားတွေလွတ်သွားပြီဆိုရင်ကျွန်တော်တခြားဟာတီးချင်တာတီးလို့ရသွားပြီ။ဒါဆိုရသွားပြီเนาะအဲ့တော့ဟုတ်ပြီဒါကဒီလားရဲ့အမှတ်စဉ်18ကိုရဲမင်းလေးပေါ့เนาะဒိဋ္ဌိကျေနာမင်းနဲ့ကျွန်တော်ဒီမှာပြည်မြို့ကိုသွားမယ့်ဂီတာလေးအဲ့တော့ဟုတ်ပြီကျွန်တော် S1 N1 ကိုအုပ်စုပြီးတအုပ်စုဖြစ်တယ်ဟုတ်ပြီเนาะနောက်တစ်ခါဒါဒီနေ့ဒီကျွန်တော်ဆန်းနေဖြစ်တဲ့အတွက်ကြောင့်ဒါကျွန်တော်ဖုံးဆက်တဲ့လူတွေဒီလိုဂီတာတခြားလိုချင်တဲ့လူတွေကျွန်တော်ဒီမှာဖွင့်ရက်ကိုစောင့်ပြရမယ်เนาะဟုတ်ပြီဒါလေးကတော့ကျွန်တော်ဒီမှာပစ္စည်းပို့ရင်ဒါကျွန်တော်ရဲ့ပင်တန်ကြီး New Asia နဲ့ပို့တယ်ဒီဝါချတော့ကျွန်တော်ရန်ကုန်ပြီးအောင်လန်သွားတဲ့အရင်တိုင်းပေါ့နော်ဒါကတော့ပြည်မြို့ဆိုတော့ဒါရရောက်သွားမယ်တိုးတော်ညာလဲကိုစံမုံဒီတခြားမြို့တွေပို့တဲ့ခါကျရင်ဒလေးတိုင်းတွေတည့်ရရှိမယ်နော်ကျွန်တော်ဒီအောင်ဆန်းကွာနေပို့တာကျွန်တော်ဒီမှာမြို့ပြင်ကိကနေမှာတစ်စက်ထပ်ပို့ရတဲ့အတွက်ကြောင့်ကျွန်တော်တခြားမြို့တွေရွာတွေဆိုရင်ကျွန်တော်တည့်ရနောက်ကြမယ်နော်ဟုတ်ပါပြီဗျကျေးဇူးတင်ပါတယ်ဒါဒီနေ့ဒီစန်းလေးလေးမှာဒါကိုစံမုံ chess ကအပြန်ဒါဒိဋ္ဌိကျဲအတွက်ဂီတာလေးလာပို့ပြရနော်အားလုံးကျေးဇူးတင်ပါတယ်ဒီလိုဂီတာလေးလိုချင်ရင်ကိုယ်စားမဖုန်းနံပါတ် 0979 436 9999ကိုဆက်ပြီးအမှားလို့ရပါတယ်เนาะအားလုံးကျေးဇူးတင်ပါတယ်ဗျာမင်္ဂလာရှိတဲ့နေ့လေးပါ